ငါရဲ့မိငယ်အတိတ်တန်တရားစက္ကမ္မမှာယနေ့တရားလူကိုပေးလူကြတဲ့ဓမ္မဒါနပြုလုပ်ကြတာဖြစ်ပါတယ်တရားလူကကြွားရောက်လာကြတဲ့အလုံးသောတရားနာပရိသတ်အပေါင်းတော်ကောင်းများအလူရှင်များစေတနာရှင်များအားလုံးတို့ဝါယနေ့ဘုန်းကြီးတို့သစ္စာတရားများဆက်လက်ပြီးတော့ကျေးဇူးပြုပေးမှာဖြစ်ပါတယ်နာဂတရားနာညာကခန္ဓာဆိုင်ပြီးတော့တရားတော်ကိုတိကရပူဇာဂုံသည်ဖြစ်၍တရားတော်ကိုယုံသိကြဂုံသည်ဖြစ်၍တရားတော်ကိုမြတ်နိုးကြဂုံသည်ဖြစ်၍တရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားသခင်ကရောမြတ်ကြီးအားအာယုံပြုကြီးညိုမှန်းထားလည်းတရားနိုင်ယူကြဖို့အထုတ်တလည်းတိုက်တွန်းအပ်ပါတယ်ဝိပဿနာတရားလုံးအထုတ်တဲ့နေရာမှာမိမိတို့ရဲ့တန်တမာရှိတဲ့ကိရိတာတရားကိုယောတရေယောပါတရေပါနေတရေနေကျဲတရေကျဲအောင်ကြိုးစားနိုင်မလို့အပ်ပါတယ်ဒါကြောင့်ဝိပဿနာတရားလို့အထုတ်ခြင်းသည်ကိလေသာတတ်တဲ့အလုံးလို့ဘုန်းကြီးတို့နေ့စဉ်နေ့တိုင်းပြောပေးခဲ့တာပါနော်ဝိပဿနာတရားရှုပြီးတော့ကိလေသာမနေဘူးကိလေသာတွေမပါဘူးယောမသွားဘူးဆိုရင်ဒါတခုခုတော့မားနေလို့ပဲဖြစ်မှာပဲเนาะတခုခုတော့မားနေလို့ပဲဖြစ်မှာပဲအဲ့ဒါကိလေသာနည်းတယ်မနည်းဘူးဆိုတာဟာတခြားပုဂ္ဂိုလ်ကအခက်ခက်ရမှာတဲ့ကိုယ့်ကိုယ်ကိုခက်ခက်တာကပို့ပြီးတော့အမှန်တိုင်းသိနိုင်ပါတယ်ကိလေသာပယ်သက်တယ်ဆိုတဲ့နေရာမှာလည်းပဲကိလေသာကအမျိုးမျိုးရှိတယ်လေအမျိုးမျိုးသောကိလေသာတဲ့မှာအဓိကကိလေသာကတော့ပရိစ္ဆသမုပ္ပါဒ်တရားတော်မှာဟောကြားထားတဲ့အဝိဇ္ဇာရဲ့တဏှာရဲ့ဒိဋ္ဌိရဲ့เนาะအဝိဇ္ဇာရဲ့တဏှာရဲ့ဒိဋ္ဌိအဲ့ဒီတည်းမှာတဏှာနဲ့ဒိဋ္ဌိကဥပါဒံဖြစ်နေအစွဲအလန်းလေးတွေဖြစ်လာတယ်အခြေခိုင်းလာတယ်ဒါကိုဥပါဒံလို့ခေါ်တယ်အဲ့ဒီတော့ဘယ်ကိလေသာကဘလောက်သေးတယ်လဲဘယ်ကိလေသာကဘလောက်ညော့တယ်လဲဒီလိုတော့လေတိတိကျကျမပြောနိုင်ဘူးပေါ့လေနောက်ပြီးတော့မိမိရဲ့တန်တမ်းမှလည်းပဲဇယိုက်အမျိုးမျိုးရှိကြတဲ့အတွက်တချို့ကလောဘဇယိုက်တဏှာကိလေသာများတယ်တချို့ကဒေါသစရိုက်ဒေါသကိလေသာများတယ်တချို့ကမောဟစရိုက်မောဟကိလေသာများတယ်တချို့ကဒိဋ္ဌိစရိုက်ဒိဋ္ဌိကိလေသာများတယ်ဒီလိုလဲအမျိုးမျိုးမရှိဘူးလားရှိလားတရားနဲ့တရားမတူဘူးเนาะကိလေသာကတော့အလုံးရှိကြတာကြီးပဲဒါပေမဲ့အဲ့ဒီကိလေသာအလုံးထဲမှာအဆုံးရောက်တဲ့ကိလေသာလေးတွေအသေးသေးရှိကြပါတယ်တရားနဲ့တရားမတူကြပါဘူးတချို့ကတဏှာကိလေသာများတယ်တချို့ကဒေါသများတယ်တချို့ကဒိဋ္ဌိများတယ်တချို့ကမောဟများတယ်ဒါလည်းပဲတည်တည်ချာချာကြီးလိုက်တဲ့အခါကျတော့ဒေါသကိလေသာဆိုတာကလည်းပဲတဏှာကိလေသာကိုအခြေခံဖြစ်တာပါပဲเนาะတဏှာရှိလို့ဒေါသဖြစ်တာအထူးသဖြင့်ကာမတဏှာရှိလို့ဒေါသဖြစ်တာကာမတဏှာရောရင်ဒေါသရောတယ်အာယုံကဘကာမကုံတရားအပေါ်မှာတာယာတ္တမနှိမ့်တဲ့တဏှာလွန်ကဲတဲ့ပုဂ္ဂိုလ်များဟာဒေါသလည်းလွန်ကဲတတ်ပါတယ်ဒါပေမဲ့တချို့တချို့ပုဂ္ဂိုလ်တွေကတဏှာရဲ့အသွင်သဏ္ဍာန်လေးတွေပေါ်လွင်တယ်ဒေါသရဲ့အသွင်သဏ္ဍာန်မပေါ်လွင်ဘူးဒါတော့ရှိတာပေါ့နော်တချို့တချို့ပုဂ္ဂိုလ်တွေကဒေါသရဲ့အသွင်သဏ္ဍာန်ပေါ်လွင်တယ်တဏှာရဲ့အသွင်သဏ္ဍာန်သိပ်မပေါ်လွင်ဘူးဒ
တခြားတခြားပုဂ္ဂိုလ်တွေကဒိဋ္ဌိရဲ့အသွင်္ဒရာပေါ်လွင်တယ်ဒေါသရဲ့အသွင်္ဒရာမပေါ်လွင်ဘူးတခြားတခြားပုဂ္ဂိုလ်တွေကဒေါသရဲ့အသွင်္ဒရာပေါ်လွင်တယ်ဒိဋ္ဌိရဲ့အသွင်္ဒရာမပေါ်လွင်ဘူးဒီလိုလေးတွေလည်းပဲသူရဲ့ကာယကံဝစီကံကိုကြည့်ပြီးတော့သုံးသပ်လို့ရပါတယ်เนาะအဲဒီတော့ဒီထဲမှာလည်းပဲထပ်ပြီးတော့ခွဲကြည့်လိုက်မယ်ဆိုရင်တချို့ကစိတ်နဲ့ပတ်သက်တဲ့ အာယုံစုဆိုင်မှုများတယ်ကြည်ကျင်တာလေးတွေဆွဆွဆိုက်ဆိုက်ကြည့်တတ်တယ်ကြည်စရာအာယုံနဲ့ပတ်သက်ပြီးတော့တာယာတတ်တယ်တမတ်တတ်တယ်နှစ်သက်တတ်တယ်လွယ်လွယ်ပြောရင်တော့အလှအပကြိုက်တယ်ပေါ့အမြင်အာယုံလေးနဲ့ပတ်သက်ပြီးတော့စိတ်ထဲမှာအမျိုးမျိုးအတွေးလေးတွေကိုမြို့ပြီးတော့တာယာတတ်တယ်တမတ်တတ်တယ်နှစ်သက်တတ်တယ်တခြားတခြားပုဂ္ဂိုလ်များကြတော့လည်းတစ်မျိုး အတန်နဲ့ပတ်သက်လို့တာယာတတ်တယ်အတန်ကောင်းတာလေးကိုသဘောကျတယ်တာယာနာပျော်ပွဲလေးကိုသဘောကျတယ်နော်အစင်းနဲ့ပတ်သက်လို့ရုပ်စင်းငါနဲ့ပတ်သက်လို့သိကြည့်ပြန်တာမထားပေမဲ့အတန်ကျတော့ပြန်နာထားတယ်အချင်းချင်းပြောတဲ့ဆိုတဲ့အခါမှာကိုယ်ကလည်းတာယာနာပျော်ပွဲဖြစ်အောင်ပြောတတ်တယ်လို့ကိုယ်ကလည်းတာယာနာပျော်ပွဲဖြစ်အောင်ပြောတာကိုအတန်ကို တကယ်ရုပ်ပုဂ္ဂိုလ်ကြီးကြတာအနတ်ငိုတိကထားတယ်နော်အနတ်ငိုတိကထားတယ်အနတ်နဲ့ပတ်သက်ပြီးတော့ဆက်ဆက်တိဖြစ်တတ်တယ်မကြတဲ့အနတ်ဆိုလို့ရှိရင်ချက်ချင်းမူမိကောင်းမူတာတို့ရင်ကြတာတို့စသဖြင့်အမျိုးမျိုးဖြစ်သွားတယ်ကြိုက်တဲ့အနတ်ကလေးမှနေလို့ရတယ်ကာစီတာကအစမကြတဲ့အနတ်ဆိုလို့ရှိရင်ချက်ချင်းဟောရာအနာဖြစ်ကုန်အနတ်နဲ့ပတ်သက်ပြီးတော့ဆွလမ်းမှုများတဲ့ပုဂ္ဂိုလ်
ရာသနာပတ်သက်ပြီးတော့ခေါင်းမင်းနဲ့တာရတဲ့တတ်မဲ့တဲ့နှိမ့်သက်တဲ့မဆုံနိုင်ဘူးမပယ်နိုင်ဘူးမဆင်ញင်နိုင်ဘူးเนาะမဆင်ញင်နိုင်ဘူးဘလောက်ပဲကြောကပြထုပြောတယ်ပဲပြောပြောအရာသာကိုမဆုံနိုင်ဘူးမိမိရဲ့ခန္ဓာကိုယ်ကဘလောက်ပဲမတည်မတည်နာတွေစားမိလို့ပုံစံတွေပြပြသွားပြီမဲ့လို့လည်းပဲစားနေတဲ့အရာသာကိုတော့မဆုံနိုင်ဘူး အရသာနဲ့ပတ်သက်လို့ခေါင်းမင်းနဲ့တာယာတဲ့တတ်မဲ့တဲ့နှိမ့်သက်တဲ့တခြားတခြားပုံကိုယ်တွေကြတာအတွေ့အထိနဲ့ပတ်သက်လို့ထူးထူးခြားခြားတတ်မဲ့နှိမ့်သက်တဲ့သဘောရှိတယ်။ကောင်းကောင်းလေးနေခြင်းနဲ့ကောင်းကောင်းလေးဝတ်ခြင်းနဲ့ကောင်းကောင်းလေးအိပ်ခြင်းနဲ့အတွေ့အထိနဲ့ပတ်သက်လို့အတွေ့အထိအာယုံကိုတာယာတတ်ပါတယ်။ဒါတွေကိုကြည့်တော့အဖြစ်တဏှာရဲ့သဘောကတယောက်နဲ့တယောက် မတူဘူးတယောက်ကဒေါသလွန်ခဲ့တဲ့တယောက်ကတဏှာလွန်ခဲ့တဲ့တယောက်ကဒိဋ္ဌိလွန်ခဲ့တဲ့ဆိုပေမဲ့လို့လည်းပဲအဲ့ဒီတဏှာလွန်ခဲ့ပါတယ်ဆိုတဲ့ပုဂ္ဂိုလ်တည်းမှာကိုပဲအကြခြင်းမတူကြပြန်ဘူးเนาะအကြခြင်းမတူကြဘူးအစင်ကြတဲ့ပုဂ္ဂိုလ်အတန်ကြတဲ့ပုဂ္ဂိုလ်အနန်ကြတဲ့ပုဂ္ဂိုလ်ရတာကြတဲ့ပုဂ္ဂိုလ်တွေ့သည့်စရာကြတဲ့ပုဂ္ဂိုလ်လို့အမျိုးမျိုးရ
ठी ने बदल स्वलन चीरे स्वलन चीरे गा सोरे स्वय अड्डा स्वय न अड्डा स्वय गा मा गा ब्योरा मा अम्मा गालोडा मा अम्मा गा आयु सागा मा अम्मा गा मिदाजु मा गा मिदाजु सा दिलो स्वलन चीरे डबाले थ्रो ठेठी स्वय तो चल जाओ बोगो जा रहा है बे मोहा मती रे तबो माय मेरे तबो टूवी रे तबो लोगे रे मोहा ये टू अविजा ये टू टू लोग आजी रे पलाव पे प्यो प्यो नाम ले बो पलाव पे प्यो प्यो नाम अपाव दिल बोगो मिले मिशी बुलाई चला मोहा टू टू रे तबो बो नो अविजा टू टू रे तबो बो है ना अरे रोकी दारी हा ये वो यहाँ आप ही बोल रहे हो ना अविजा डेटी टेना डेटी के लिए तो दोनों का तो दोबारे ये तंडा मा अमेरा नया युटा रे सोवे में अरे के लिए तारी पियो पों पियनी जा रहे हैं ने लिया मधुबियां बो ना मधुबियां बो अरे के लिए तारी को बलुता मिले के लिए तब तबो अड्वे पहिनो ब्रिटारी का छोटे ले सेना जा रहा हूँ मैं
ဒီကိလေသာတွေရှိလို့ဒုက္ခမျိုးစုံတန်တရာကျင့်နေရတာဒီကိလေသာတွေရှိလို့ဆင်းရဲခြင်းတရားတွေနဲ့တွေ့နေရတာဒုက္ခသစ္စာတွေနဲ့တွေ့နေရတာဒီကိလေသာတွေရှိလို့အိုနာသိဒုက္ခတွေနဲ့တွေ့နေရတာဒီကိလေသာတွေရှိတော့တန်တရာဘဝခရီးမှာမဆုံးနိုင်အောင်ကျင့်နေရတာဒါကြောင့်မလို့ဒုက္ခမျိုးစုံမှချုပ်ငင်းခြင်းပါတယ်ဆိုရင်ကိလေသာကတော့ဒီတိုင်းထားလို့မရဘူးမဖြစ်မနေပယ်တတ်ရမှာပဲเนาะပယ်တတ်ရမှာအဲ့ဒီလိုပယ်တတ်တဲ့အခါကျတော့ဘယ်ကိလေသာကိုဒီကထားပြီးတော့ပယ်တတ်မလဲဒါလည်းစဉ်းစားစရာပေါ့เนาะဘယ်ကိလေသာကိုဒီကထားပြီးတော့ပယ်တတ်မလဲတချို့ကဒေါသကိလေသာကိုဒီကထားပြီးတော့ပယ်တတ်တယ်တချို့ကတဏှာကိလေသာကိုဒီကထားပယ်တတ်တယ်တချို့ကဒိဋ္ဌိကိုဒီကထားပယ်တတ်တယ်တချို့ကမောဟကိုဒီကထားပယ်တတ်တယ်အာသရိပဋ္ဌာန်၄ပါးမှာတဏှာကိလေသာများတဲ့ပုဂ္ဂိုလ်ဝရဏကိုရှုဝရဏရှုတယ်ဝရဏကိုဒီကထားရှုတယ်ဘာဖြစ်လို့ဒုံးလို့မေးတော့တဏှာကိလေသာပယ်တတ်ခြင်းလို့ဒီလိုပြောတယ်တတိကိလေသာများတဲ့ပုဂ္ဂိုလ်ကစိတ်ကိုရှုအဲစိတ်ကိုရှုတဲ့စေတနာဥပဒနာအနေနဲ့ရှုတယ်။ဘာဖြစ်လို့တော့ဒိဋ္ဌိကိလေသာကိုပယ်တတ်ခြင်းလို့တချို့တချို့ပုဂ္ဂိုလ်တွေကဓမ္မနိပဒနာကိုအဓိကထားရှုတယ်။ဓမ္မလို့ခေါ်တဲ့တဉ္ဇခန္ဓာသင်္ခါရခန္ဓာနော်တကယ်တမ်းကျတော့ဓမ္မနိပဒနာမှာပါတဲ့ဓမ္မဆိုရဟာခန္ဓာ၅ပါးအပေါင်းအနေနဲ့ခြုံပြီးတော့ပြောလိုက်တာပါပဲအထူးပြုပြောတာကတော့ဘယ်ခန္ဓာလဲသင်္ညတ်ခန္ဓာနဲ့သင်္ခါရခန္ဓာနော်ယောကရူပခန္ဓာဝေဒနာကဝေဒနာခန္ဓာစိတ်ကဝိညာဉ်ခန္ဓာဟုတ်တယ်မလားအဲ့ဒီတည်းမှာယုတ်ကိုရှုတာကကာယ ानु ပတနာဝေဒနာကိုရှုတာကဝေဒနာနုပတနာစိတ်ကိုရှုတာကစိတ်တ ानु ပတနာဟောဒီလိုဆိုတော့ခန္ဓာမလပါကြံတယ်ဘယ်ခန္ဓာတွေတော့သိညာခန္ဓာနဲ့သင်္ခါရခန္ဓာဒီခန္ဓာနှစ်ပါးကြံနေတယ်အဲ့ဒီခန္ဓာနှစ်ပါးကြတော့ဓမ္မနုပတနာရဲ့အလှည့်ဖြစ်သွားတာပေါ့နော်ဓမ္မနုပတနာရဲ့အလှည့်ဖြစ်သွားတာပေါ့ဒါပေမဲ့သင်ညက်ခန္ဓာသင်္ခါရခန္ဓာနှစ်ပါးတည်းကိုသာဓမ္မနုပဒနာလို့ပြောရတာမဟုတ်ပါဘူးတဲ့သင်ညက်ခန္ဓာသင်္ခါရခန္ဓာအပါအဝင်ဖြစ်တဲ့ခန္ဓာ၅ပါးလုံးသည်ဓမ္မနုပဒနာပါပဲနော်အဲဒါကြောင့်မလို့ရုပ်ကိုရှုတဲ့ပုဂ္ဂိုလ်ကလည်းရှုကစားမှကာယနုပဒနာဖြစ်ပေမဲ့ဓမ္မသဘောကိုသဘောပေါက်သွားရင်ဓမ္မနုပတနာဖြစ်တာပါပဲเนาะဝေဒနာရှုတဲ့ပုဂ္ဂိုလ်ကလည်းဝေဒနာနုပတနာအနေနဲ့ရှုတဲ့ဆိုပေမဲ့ဓမ္မကိုသဘောပေါက်သွားရင်ဓမ္မနုပတနာဖြစ်တာပါပဲစိတ်ကိုရှုတဲ့ပုဂ္ဂိုလ်ကလည်းစိတ်တဏှုပတနာအနေနဲ့ရှုတဲ့ဆိုပေမဲ့ဓမ္မကိုသဘောပေါက်သွားရင်ဓမ္မနုပတနာဖြစ်တာပါပဲဟုတ်လားဒါပေမဲ့ယောဂရှုတဲ့ပုဂ္ဂိုလ်သည်နောက်ပိုင်းမှာဓမ္မနုပဒနာဖြစ်ပေမဲ့ရှုကစားမှာတော့ဘာအနေနဲ့ရှုကာယနုပဒနာအနေနဲ့ရှုတယ်ဝေဒနာကလည်းဝေဒနာနုပဒနာအနေနဲ့ရှုတယ်စိတ်ကလည်းစိတ်တနုပဒနာအနေနဲ့ရှုတယ်နှစ်ဆင့်သွားရတာပေါ့နော်တဉ္ဇခန္ဓာတို့သင်္ခါရခန္ဓာတို့ကြတော့နှစ်ဆင့်သွားစရာမလိုဘူးစရှုကြတဲ့ကဘာလဲဓမ္မနုပဒနာဖြစ်နေရှုတယ်ဒီလိုမဟုတ်လားဒီတော့တဉ္ဇခန္ဓာသင်္ခါရခန္ဓာဓမ္မနိပဒနာကိုရှုတဲ့အခါကျတော့ဘယ်တရားတွေကိုအဓိကထားရှုမလဲဟုတ်တယ်မလားဘယ်တရားတွေကိုအဓိကထားရှုမလဲဆိုရင်သင်္ညခန္ဓာသင်္ခါရခန္ဓာမှာဓမ္မပါဝင်တဲ့တရားတွေကိုအဓိကထားပြီးတော့ရှုအောင်မှာပေါ့တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ယုံဝေဒနာစိတ်အဲ့ဒီ၃မျိုးကလွဲရင်ကျန်တာဒီဓမ္မနုပဒနာလို့ရေပုံရအားဖြင့်ဒီလိုပဲသတ်မှတ်လို့မရဘူးလားရလားယောဂကိုရှုရင်တော့ဗာလေကာယနုပဒနာဝရဏရှုရင်ဝရဏနုပဒနာစိတ်ကိုရှုရင်အဲအဲ့ဒီသုံးမျိုးကလို့ရင်ကျန်တာဒီရှုတဲ့ပုဂ္ဂိုလ်ဒီဘယ်လိုမှတ်အဲဓမ္မနုပဒနာလို့မှတ်
เนาะธรรมานิพพานลุมะธรรมานิพพานကိုရှုခြင်းဒီဘာအတွက်ရှုရတာလဲမေးတော့ဉာဏ်ပညာထက်ဖို့အတွက်ရှုတာတနည်းအားဖြင့်ဉာဏ်ပညာထက်တဲ့ပုဂ္ဂိုလ်ဒီဓမ္မနိပ္ပန္နကိုရှုတယ်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်အဝိဇ္ဇာဆိုတဲ့မောဟကိုပယ်တတ်ဖို့ရန်အတွက်ဓမ္မနိပ္ပန္နကိုရှုတယ်လို့မပြောနိုင်ဘူးလားပြောနိုင်လားအဲ့တော့ကိုယ်တဏ္ဍာမှာအဝိဇ္ဇာဆိုတာမောဟတိတ်ကြီးထွားနေသလားဒုတွေတိတ်ထူနေသလားထူရင်တော့ဘာကိုရှုမလဲအဲဓမ္မနိပ္ပန္နကိုရှုပေါ့နော်ဓမ္မနိပ္ပန္နကိုရှုပေါ့စာရမကတော့ဉာဏ်ထက်ဖို့ရန်အတွက်ဓမ္မနိပ္ပန္နကိုရှုလို့ဒီလိုတော့တတ်ရမပြောဘူးမောဟအဝိဇ္ဇာပယ်သဖို့ရန်အတွက်ဓမ္မနိပ္ပန္နကိုရှုလို့ဒီလိုလည်းတတ်ရမပြောဘူးဒါပေမဲ့ဉာဏ်ထက်တဲ့ပုဂ္ဂိုလ်များသည်ဓမ္မနိပ္ပန္နကိုရှုရမယ်ဟုတ်လားစကလုံးကတော့မတူဘူးနော်ဉာဏ်ကောင်းဖို့ဓမ္မနိပ္ပန္နရှုရမှာမဟုတ်ဘူးဒီလိုမပြောဘူးဉာဏ်ကောင်းတဲ့ပုဂ္ဂိုလ်များသည်ဓမ္မနိပ္ပန္နကိုရှုဒီလိုပြောတာဟုတ်လားဉာဏ်ကောင်းတဲ့ပုဂ္ဂိုလ်များသည်ဓမ္မနိပ္ပန္နကိုရှုဆိုတော့ဉာဏ်ထက်တဲ့အချိန်ကျမှဓမ္မနိပ္ပန္နကိုရှုဆိုတဲ့အတိပဲရောက်တာပေါ့ဉာဏ်လေးတဲ့ပုဂ္ဂိုလ်တွေဓမ္မနိပ္ပန္နကိုရှုလို့အဆင်မပြေဘူးဆိုတဲ့အတိပဲမဟုတ်ဘူးလားညာကောင်းအောင်ဓမ္မနိမသနာကိုရှုဆိုရင်ညာမကောင်းခင်ကတည်းကညာလေးနေတဲ့ပုဂ္ဂိုလ်များသည်ညာကောင်းအောင်ညာကောင်းစေခြင်းနဲ့ဆိုရင်ဓမ္မနိမသနာကိုရှုရမယ်ဒီလိုပြောရင်တော့ဒီလိုအိပဲယူလို့ရတာပေါ့လေနော်ဒါပေမဲ့ပြောထားတာကဘယ်လိုပြောထားလဲညာကောင်းအောင်ဓမ္မနိမသနာကိုရှုလို့မပြောဘူးဘယ်လိုပြောလဲညာကောင်းတဲ့ပုဂ္ဂိုလ်သည်ဓမ္မနိမသနာကိုရှုဒီလိုပြောတယ်ဟုတ်လားဆရာဘုန်းကြီးတို့ပရိသတ်တွေကညာကောင်းပြီလားကောင်းမကောင်းတော့မသိကြဘူးပေါ့လေနော်တကယ်ရှုကြည့်လိုက်တဲ့အခါကျတော့မြဲမြဲမြင်သလားနှင်းနှင်းမြင်သလားဒီလိုဆိုရင်ညာမကောင်းလို့ပေါ့ခိတ်ပါဘိညာဒန္တာဘိညာဒီလိုရှိတယ်နော်ခိတ်ပါဘိညာမြဲမြဲသိတယ်ဒန္တာဘိညာဖြည်းဖြည်းတိအဲ့ဒါမလားဘုန်းတော်ပရိသတ်တွေကခိတ်ပါပညာထဲမှာပါသလားဒါနာပညာထဲမှာပါဒီခိတိကကာလတော့ခိတ်ပါပညာပုဂ္ဂိုလ်ကအမတ္တနဲ့လိမ့်မယ်လို့ထင်ပါတယ်နော်အားလုံးခြုံငုံပြီးတော့ကြည့်လိုက်မယ်ဆိုရင်လေဘုန်းကြီးတို့ပါဝင်ခိတ်ပါပညာပုဂ္ဂိုလ်အမတ္တနဲ့ပါတယ်ဘာဖြစ်လို့တော့ဆိုတော့တကယ်ညာထက်တဲ့ပုဂ္ဂိုလ်တွေကသာသနာရဲ့ရှေ့ဘက်ကာလမှာကိုပဲအကောင်လုံးချွတ်တန်းဝင်သွားကြပါပြီ။ကြံနေတဲ့ပုဂ္ဂိုလ်တွေကညံနေတဲ့ပုဂ္ဂိုလ်တွေကြံနေတာကိုအဝိဇ္ဇာဒုထူတဲ့ပုဂ္ဂိုလ်တွေကြံနေကြတာနော်။အဲဒါကြောင့်မလို့အလုံးခြုံငုံပြီးတော့ပြောလိုက်မယ်ဆိုရင်ဒီကိဒီကကာလသည်ညံနေတဲ့ပုဂ္ဂိုလ်နဲ့ညံထက်တဲ့ပုဂ္ဂိုလ်ပဲကများ။ညံနေတဲ့ပုဂ္ဂိုလ်ကများတယ်။ဒါတော့ညံထက်မှဓမ္မနိမသနာကိုရှိဝမယ်ဆိုရင်ဘယ်နဲ့လဲ။ဘိုင်းတော်ပရိသတ်တွေဓမ္မနိပ္ပန္နအစစ်မိပါ။မိတယ်လို့မပြောနိုင်ဘူး။မဟုတ်ဘူးလား။ဒါဖြစ်ရင်ဒါနဲ့ပတ်သက်လို့ကျေးဇူးတော်ရှင်ကမပန္တိတ္တမဂုတ်ဆရာတော်ဘုရားကြီးပြောတဲ့စကားတစ်ခွန်းတော့ရှိတယ်။နော်။အဲ့ဒါကဘာလဲလို့ဆိုတော့ဉာဏ်ကောင်းတဲ့ပုဂ္ဂိုလ်သည်ဓမ္မနိပ္ပန္နရှုဆိုတဲ့စကားဟာနော်ညာမကောင်းခင်ကညာကောင်းအောင်အရင်ကြိုးစားတယ်မလားညာမကောင်းခင်ကညာကောင်းအောင်အရင်ကြိုးစားညာကောင်းလာပြီညာထက်လာပြီညာလေးတွေအားကောင်းလာပြီရှုအားလေးတွေကောင်းလာပြီဆိုတဲ့အခါကျတော့ဒါညာကောင်းတဲ့စင်နဲ့ပါသွားပြီပေါ့မဟုတ်ဘူးလားအဲ့ဒီကျတော့ဓမ္မနိပ္ပတနာကိုရှုဒီလိုဆိုရင်ကိုယ်ကညာသိမထက်သေးတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ညာမထက်သေးခင်မှာအခြားခြားသောအနုပဒနာကိုရှုဥပမာကာယနုပဒနာကိုရှုဒီလိုပေါ့နော်အဲရှင်ရှင်ရင်းနဲ့ညာထက်လာပြီဆိုရင်တော့ဘယ်သွားမလဲ
ဓမ္မနိမသနာကိုရှုညံထက်လာပြီဆိုတဲ့အခါကျတော့ဓမ္မနိမသနာကိုရှုဒီလိုဆိုရင်ဘုန်းကြီးတို့ပရိသတ်တွေလည်းဓမ္မနိမသနာရှုဖို့အခွင့်အရေးမရဘူးလားရဘူးအခွင့်အရေးမဆုံးရှုံးဘူးနော်ခုနကစကားကနှစ်မျိုးနော်ညံကောင်းတာပုဂ္ဂိုလ်တိဓမ္မနိမသနာကိုရှုဆိုရင်ညံလေးတဲ့ပုဂ္ဂိုလ်ကအခွင့်အရေးဆုံးရှုံးသွားပြီမဟုတ်ဘူးလားဓမ္မနိမသနာရှုလို့မရတော့ဘူး เนาะธรรมนิพพานน่ะตั้งชุโลไม่ย่าတော့ဘူးဒီလိုတွေပဲမရဘူးလားရောက်ပါပါဘုရားညံကောင်းလာတဲ့အချိန်မှာဓမ္မနိပ္ပတနာကိုရှုစကားမတူဘူးเนาะမှန်ပါဘုရားခုနပြောတာကညံကောင်းတဲ့ပုဂ္ဂိုလ်တိဓမ္မနိပ္ပတနာကိုရှုဒီလိုဆိုတော့ညံလေးတဲ့ပုဂ္ဂိုလ်တွေကဓမ္မနိပ္ပတနာရှုလို့မရဘူးဒါပေမဲ့ ညာကောင်းလာတဲ့အချိန်မှဓမ္မနိပ္ပတနာကိုရှုဆိုတော့ဓမ္မနိပ္ပတနာရှုခြင်းရင်ဘာလို့ရမလဲညာကောင်းအောင်ကြိုးစားညာကောင်းအောင်ကြိုးစားเนาะအစစ်မြေအောင်ကြိုးစားအစစ်မြေရင်ဓမ္မနိပ္ပတနာကိုအလိုလိုရှုလို့ရသွားမှာပဲတနည်းအားဖြင့်ရှုရင်ရှုရင်းနဲ့အစစ်မြေသွားတဲ့အချိန်မှာကိုရှုနေတဲ့နိလန်းဒီအလိုလိုဓမ္မနိပ္ပတနာဖြစ်သွားမယ်လို့ဒီလိုဆိုလို့ရတယ် ဟုတ်ရလားရုပ်ရှုတဲ့ပုဂ္ဂိုလ်ကလည်းရှုတော့ငါတော့ရုပ်ရှုရင်းရှုရင်းနဲ့ဖြစ်ပျက်တည်းမြင်လို့ဉာဏ်ကလေးတွေထက်လာပြီဆိုရင်ရှုနေတဲ့အနုပသနာသည်အလိုလိုဘာဖြစ်သွားလဲဟာဓမ္မနိပ္ပတနာဖြစ်သွားပြီကိုယ်ကပြောင်းယူရတာလားဓမ္မကပြောင်းသွားတော့ဟာငါကကာယနိပ္ပတနာရှုမယ်ပြီးတော့မှ ဓမ္မနိပ္ပတနာရှုမယ်ဒီလိုသွားပြီးတော့ရွေးနေစရာမလိုဘူးညံထက်အောင်သာလို့ညံထက်လာပြီဆိုရင်အလိုလိုဓမ္မနိပ္ပတနာဖြစ်သွားလိမ့်မယ်မဟုတ်ဘူးလားတနည်းအားဖြင့်ဓမ္မနိပ္ပတနာဖြစ်လောက်တဲ့ညံအခြေခံကိုယ်မှရှိသွားရင်ကိုယ်ကဓမ္မနိပ္ပတနာရှုတယ်လို့သိကြသတ်မှတ်ရတာမဟုတ်ပေမဲ့ကိုယ်ရှုနေတာသိပင်လည်းရင်အလိုလိုဓမ္မနိပ္ပတနာဖြစ်သွားတာပဲဟုတ်ရလား မတူဘူးနော်အတိပ္ပယ်လေးမတူဘူးနော်နည်းနည်းလေးကြွားတယ်အဲ့ဒါမှလားအဲ့ဒီလိုဆိုတော့ဓမ္မနိပ္ပတနာကိုအရင်ဆုံးတန့်ရှုရမှာလားသူ့လိုလိုဖြစ်သွားမှာလားသူ့လိုလိုဖြစ်သွားလိမ့်မယ်ဒီတော့ဓမ္မနိပ္ပတနာကိုတန့်ပြီးတော့ရှုရမယ်ဆိုတဲ့အယူဝါဒလည်းရှိတယ်ဓမ္မနိပ္ပတနာကိုတန့်မရှုနဲ့အလိုလိုဓမ္မနိပ္ပတနာဖြစ်သွားပါလိမ့်မယ်ဆိုတဲ့အယူဝါဒလည်းရှိပါတယ်နှစ်မျိုးရှိတယ် တည်တည်ကြကြစဉ်းစားဟုတ်လားဓမ္မနိပ္ပတနာကိုတန်ရှုရမယ်ဆိုတဲ့စကားအရပြောမယ်ဆိုလို့ရှိရင်ဒါဘုန်းကြီးတို့အနေနဲ့တော့ရှုလို့ရနိုင်တယ်မရနိုင်ဘူးလို့ဘုန်းကြီးတို့မပြောလို့ပါဘူးเนาะမပြောလို့ပါဘူးစကားတော့ညံထက်တဲ့ပုဂ္ဂိုလ်များသည်ဓမ္မနိပ္ပတနာကိုရှုနိုင်တယ်လို့ဒီလိုပြောတာတော့ဖြစ်တဲ့အတွက်เนาะဘုန်းကြီးတို့ပရိသတ်တွေကညံထက်တဲ့ပုဂ္ဂိုလ်တွေနဲ့ဖြစ်ခြင်းဖြစ
ဓမ္မနိဗ္ဗာန်တရားတန်းရှုလို့မရဘူးလားရဒါလည်းရတာပဲเนาะညာထက်ဖို့ပဲလိုတယ်မဟုတ်ဘူးလားညာထက်ဖို့ပဲလိုတယ်ဒီတော့ဓမ္မနိဗ္ဗာန်တရားကိုတန်းရှုတော့မယ်ဘာကောမှမရှုဘဲနဲ့ကာယဝေဒနာစိတ်ဓာတ်တွေကိုမရှုဘဲနဲ့ဓမ္မနိဗ္ဗာန်တရားကိုတန်းပြီးတော့ရှုမယ်ဆိုရင်ဘယ်ခန္ဓာကိုရှုမလဲဒါရွေးရတော့မှာပေါ့เนาะဘယ်ခန္ဓာရှုမလဲညာထက်နေတယ်ပဲထားပါတော့ညာထက်တဲ့ပုံစံတွေဖြစ်တဲ့အတွက်ဓမ္မနိပတ္တနာကိုရှုပြီဆိုကြပါစို့ဘုန်းကြီးတို့ပရိသတ်တွေဟုတ်လားစရှုကစဓမ္မနိပတ္တနာကိုရှုမယ်အဲ့လိုရှုတဲ့အခါကျတော့ဘယ်တရားကနေစရှုမလဲရုပ်ကိုရှုမလားရုပ်ကိုရှုမလားမရဘူးဘာဖြစ်လို့တော့ယောက်ကညာလေးတဲ့ပုံကိုရှုတာဟုတ်တယ်မလားဝေဒနာရှုမလားဝေဒနာရှုလို့လည်းမရဘူးဘာဖြစ်လို့တော့ဝေဒနာကတဏှာကိလေသာများတဲ့ပုဂ္ဂိုလ်ရှုတာဟုတ်တယ်မလားစိတ်ကိုရှုမလားဒါလည်းရှုလို့မရဘူးဘာဖြစ်လို့တော့စိတ်ကဒိဋ္ဌိကိလေသာများတဲ့ပုဂ္ဂိုလ်ရှုတာနော်ဒီတော့ဘာကိုပဲဘာပဲကြံတော့လဲသင်ညက်ခန္ဓာနဲ့အဲသင်္ခါရခန္ဓာဒါပဲကြံတော့တာပဲမဟုတ်ဘူးလား
Yadinya kanaga rati mati shabu boli, no? Mati shabu. Amya apye no? Dinya di urana ne doye biro pshidabe. No? Dinya ga madda, urana ga khazara, madda ne khazara ne ga doye biro pshidabe. Adamala. Tapa paula? Palu paula? Doye pshidabe. No? Kana ninera madubu. Tapa wa ninele madubu. Dabi me doye pshidabe. Matara lego kanzare. Kanzalo kaunes ralego matare. Aremola. Dekaraka jaro lebe. Kanzaraga aye, madaga na. Dekaraka madaga aye, kanzaraga na. Tatu the bawa lady. Kanzaraga aye, sarushi. Paramako ga madubu, majabu, mimimbu, ayoma kanzabu, era sarushi, kauna lule madibu. Makamu lule, madibu, tapi me khazaji de. Khazaji lade khazara kau ne lo di doare. Kau ne lo di doare, tinya gale belum mana kau ne lo malai bi. Makamu lo di doare, makamu lo malai bi. Kau ne lo di doare, hari ayong lega kau ne lo di doare, tinya gale belum le. Kau ne lo malai de, kau ne lo di daga wirana, kau ne lo madaga tinya, oh wirana ga ajin pida. Di lo le sila. Adalah saya naik hari ayunnya padalu, berkhawat dua-dua, bermahat dua-dua, kau ne sura, amian leri masih boleh sila. Papi loro mataragu, no? Ada jaro, nampak jaro, dinyaga aje, khazaga le urenaga, nampi darabo, kau ne lumia matabi biso ye, no? Mianai dana ribanya ha kau ne. Sega adu roti doa bi, kau ne, sahgali dekhu, dani ama sahji lo, kau ne lo, madhami de soye, hari ni apa doa sahji nabe, hari aligo be sahji nabe, masaya gengrega, sejama piti pini bi, duka uranali pini bi, dilo be, ayone pada lo da magabu no, lokaya pija, pandai sejane bogo sahdi pini. Ari mari lebe, di bawah kita kau ne lu sejama, dekalah madhami, di bawah kita padanya kau meminum apa? Dabelu kita yang pido, di bawah kita lekah bogo balu, hari lolimya sejama madhami deh soye, bercinta dua-dua tu go balu tu bapak le, makau ne bogo be, khazalu go meyarau, no, dinyaga yang pida, di lole siapa no? Dekaraka dinyaka yin pide, madhare dan khazare, dekaraka uranaka yin pide, khazare biro ma kaune makaumulu madhara. Tajamulu, dinyakkhanda go shuro me soye, uranakkhanda ne, dwe biro shuwa me dhabhobshin ni dhabho, no? Dwe biro shuwa me dhabhobshin ni dhabho, kaune, kaune lu khazare, tukha uranari pide, kaune, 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 kaune. Kaune kaune lu, shu ne jendi, urana gole shu ya yadalu, dinya gole shu ya yadabe. Ha dhukha urana be, ma kaune urana, ma kaune khazamu, ma kaumu, ma kaumu, ma kaumu. Hari lu shu ne yinle be, urana go shu ne dalu, dinya gole dwe bido, shu ya yadabe. Mabula. Dajamulo dinya garo, taiji, Mithimbolabhu, no? Dabhya Bhiluga Thimbodhane Miro, Dengkhara. Dengkhara ka Bhavilo Thimbodhane Miro, Duga, Siddhidhidhi, Amyaji Shidhago, Siddhidhidhi Bao, Ngāze Rāshi, no? Ari Siddhidhi Ngāze Rema, Ngāze Suraka, Pahino Pritadhi. Dalaunyan, Dalaunyan, Akaunlo Dijin Mati Me, Dabhi Me, Alvariku Matabu Yaka, Vedana Ne Dinyaka Lueyin, Jana Siddhidhi Dvedi Tengkhara. Dasa Malu Leda Bipo. Palubhya Mune? Urana Ne Tengyaka Lueyin Jana Siddhidhi Dvedi Tengkhara. Upama Loba Lepide Pakhana Le? Dhoda Lepide Pakhana Le? Tengkhara Khana. Echina Sikri Pide Pakhana Le?
Jinyura segre pide bakhanale. Dengare khana. No. Sirenali pore. Dale bale. Dengare khana be. Ha apogodarva ngasure. Deti emyangaline mienire. Dale bale. Dengare khana. Lovaru, dodaru. No. Moharu, deitiru, manaru, dadaru, eidaru, misriyaru. Jabuda zagane biome so yane. Sirenaru, tinaru, meidaru. Aloni bakanarile. Arira echine, segre bore, echine, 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 so in da bakana junidale. Lugene segre bore, lugene, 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 so in da bakana junidale. Dota segre bore, sit in yede, sing yede, the body pide, sing yede, the body pide, so in da bakana junidale. Then karekana luda, bioda, the gerangara, sing it, dwepinida. Dalita kapini biayo, no? Tuji tete bora mobu, bruna dwe bore, sine dwe bora. Lujene the body pide, lujene, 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 denali pide. Tule bane dwe bore, tule sine dwe bora ve, erido. Sine dwe bolo, sego ayo, pulai de soye, pa anubadana piedwale. Guna dama the body yagale, then karekana, sete de ngaze, denya. Erago, quit beer, shun nai ma, banu badana piamale. Era madam, banu badana piama. Hala, would another volley balaye, would an anu badana piadame, say the volley balaye, say nanu badana piadame, sura. Penu badanago, shume sura, ude gene shibuya. Madame Cabare. Dariga, sagapine da biora, longagwema, de galupuja, madame cat. No? Dari magadebu. Gili dada do, begili dada male, denagri dada mala, didigri dada mala, no, dodagri dada mala, sadipi. Begili dada male is a kotna dama, begili daga, so yawni dele, dagogo poino bridadi, penele, gogo godila. Gili dagara alano shini jara jibe, mabula, put it in pide, put it in oya tandama, shit in pide, gili dagara alano shini dave. Begini dama meyodibu. No? Begini dama makaunibu. Poino bridadia dadama. Begini da kaunibile. Tavia blubiomle. Along shide. Magula. Along shide. Begini dama yomodadibu. Along shine. A dudu shine. At a luvone along shine. Ne along magini da jinga dudu jibe. Magula. Kodana malagini dari. A colo. A biwa. Mashibula Shila Adi Grega, Adi Degama. Oh, Namara, Didigri Daga, Miare, Namara, Danagri Daga, Miare, Namara, Dodagri Daga, Miare, Erilu, Kugugu, Amandai, Dimi, the Bob Babu, Jaro, Emadan Cabare. No? Hababoku got a Doda Jilida. Do ye adoendra, do ye amuyago, jibido, biora mola. Amira say dunirabe, Amira say dunirabe, Daso in the book got a Doda Pinibi, Doda Ginibi, no? Ha Amira Lugenesi di Pinirabe, Daso in, Danazi di Mianibi. Amira, eh, nga, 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 nabisi, nabisi, Bogodadwa nga, nabiora mahma, galuda mahma, no? Did you get that Miani delu, Mabiana Mula Bionella? Bionide. Dodo Daga, a Biema, a Muya, a Bioso, a Duendra, Dago, Gibido, Bioni Dago, Dabi met Doda Miare, Sore, Poco, Daiha, Doda de Gure, Miara, Hope Moho, Madijabu. No, Madijabu. Did Doda Bega da de Le Sura? Don't that Jim is away. Decaracale, Titica Lara. Decaracale, Danaga Lara. Hadamula. Decaracale, Managa Lara. No? The Jerry Bogoriga, Managida, Managida, ne? Deviane, Defega, Dodae, Adodra, Bodorabe. The Jerry Bogoriga, Kidida, Miare, Danajida, Lugina, the Miare, Pichina, the Miare. A call of the Pichina, Jibe. Who are the pigeon, the other pigeon? Who are the pigeon, the other pigeon? Pigeon are in Yare Gajaro, my Pierre of Babido.
ဒေါသတွေဖြစ်လာတာပေါ့အစိတ်တိုင်းကိုမကြတော့ဘူးเนาะသူဖြစ်စေခြင်းသလိုဖြစ်မလာဘူးဆိုရင်စိတ်တိုင်းကိုမကြတော့ဘူးစိတ်တိုင်းကိုမကြတော့ဘူးရံလောက်တော့တာပဲမဟုတ်ဘူးလားအတူတူနေတဲ့မိတ်ဆွေတင်ကအတူတူလှုပ်တွဲလှုပ်နေတဲ့လောဘကံပဲမိမိနဲ့အတူတူနေတဲ့အိမ်သူအိမ်သားကိုကဖြစ်စေခြင်းတာတွေကသိမြားနေတာကိုဖြစ်စေခြင်းတယ်ဆိုတာကိုကဘာကိရိတာလဲတဏှာကိရိတာပေါ့မဟုတ်ဘူးလားအဲ့ဒီတဏှာကိရိတာကသိမြားနေတဲ့အခါကျတော့အဲ့ဒီတိုင်ဖြစ်မလာဘူးဆိုရင်ဒေါသတွေကအလိုလိုထွက်နေပြီနော်အဲ့ဒါကြောင့်မလို့ဒီဒေါသဟာတဏှာများလို့ဒေါသဖြစ်တာလားဒေါသများလို့တဏှာဖြစ်တာလားဆိုတာပြောရဖို့တော့ခက်တယ်နော်တကြတရဘောကိရိယာတော့ဒိဋ္ဌိကိုကိုကိုပဲအဓိကထားတယ်ကိုကိုကိုပဲအဓိကထားတာကိုယ့်အကျက်ကိုယ့်အကျက်ကိုယ့်အလိုက်ကိုယ့်အကျက်ကိုယ့်အလိုက်တိုင်းလိုက်နိုင်ရင်လိုက်မလိုက်နိုင်ရင်စိတ်ကမကျဉ်တတ်တော့ဘူးဒေါသဒီဒေါသဘယ်လိုကြောင့်ဖြစ်တယ်လဲမေးတော့ဒိဋ္ဌိကြောင့်ဖြစ်တာဒါကြောင့်ဒေါသကဒိဋ္ဌိကြောင့်ဒေါသဖြစ်တာလားဒေါသကြောင့်ဒိဋ္ဌိဖြစ်တာလားဘယ်လိုမှအတိအကျမပြောနိုင်ဘူးအားလုံးကလဲနေတာကိရိတာတွေကအားလုံးကလဲနေတာနော်လောဘဒေါသမောဟဒိဋ္ဌိမာနစတဲ့ကိရိတာတွေကိုယ်တဏ္ဍာမှာမှုရင်းနေတာမှုရင်းနေတာအဲ့ဒီလိုမှုရင်းနေတဲ့အတွက်ဘယ်ကိရိတာကများတယ်လဲဘေကိလေသာကနဲတယ်လေဆိုတာအတ္တတရာကြည့်ပြောလို့လည်းမရသေးဘူးအပြောဆိုကြည့်ပြောလို့လည်းမရသေးဘူးကိုကိုကိုလည်းအတိအကျမသိနိုင်ဘူးအဲ့ဒီလိုပုဂ္ဂိုလ်တယုံတစုံတယောက်ရဲ့တန်တမာရှိတဲ့သူ့ရဲ့ဒလိစရိုက်ဝါဒနာနော်သူ့ရဲ့ဒလိစရိုက်အစ္စတေယဓက္ခအဲ့ဒါကိုသိနိုင်တာကတော့ဇာတ်ရမဘယ်လိုပြောလဲဖျားပဲသိနိုင်တာဒီဘုဂကဒေါသကြီးဒေါသအဓိကလားဒီဘုဂကတဏှာအဓိကလားဒေါသကြောင့်တဏှာဖြစ်တာလားတဏှာကြောင့်ဒေါသဖြစ်တာလားဒိဋ္ဌိကြောင့်တဏှာဖြစ်တာလားတဏှာကြောင့်ဒိဋ္ဌိဖြစ်နေတာလားဘယ်သူကအဓိကတော့ဆိုတာဘယ်လူမှသိတော့ဖျားမှသိတာကိုယ့်ကိုယ်ကိုလည်းမသိနိုင်ဘူးယန္တာတွေလည်းမသိနိုင်ဘူးเนาะမသိနိုင်ဘူးအဲ့ဒီတော့မသိနိုင်သေးတဲ့အတွက်အာငါကတော့ဒိဋ္ဌိကိရိတာများတယ်ဒါကြောင့်စိတ်ဓာတ်နိမသနာကိုရှုမယ်သွားမလုံးနဲ့မှန်ညမမှန်တာငါကဒနာကိရိတာများတယ်ဒါကြောင့်ဝေဒနာကိုရှုမယ်ဒီဒနာတပ်ဖို့အတွက်ငါဝေဒနာကိုရှုမယ်ဒီလိုရမ်းမလုံးနဲ့เนาะရမ်းမလုံးနဲ့အဲ့ဒီလိုဆိုတော့တဏများသလားဒိဋ္ဌိများသလားမှကိုယ့်ကိုယ်ကိုမသိတဲ့ပုဂ္ဂိုလ်ကဉာဏ်ထက်သလားဉာဏ်လေးသလားဘယ်လိုလုပ်သိပါမလဲသိမလားမသိလို့ရှိရင်ဓမ္မနိပါဒနာတန်းရှုဖို့ဆိုတာလေအခက်ခဲမရှိဘူးလားရှိလားရှိတာပဲဘာဖြစ်လို့တော့ဉာဏ်ထက်မှဓမ္မနိပါဒနာရှုရမှာကိုဟုတ်တယ်မလားဒီတော့ဉာဏ်ထက်မှဓမ္မနိပါဒနာရှုရမယ်လို့ဆိုထားတာဖြစ်တဲ့အတွက်ကိုကဉာဏ်ထက်သလားဉာဏ်လေးသလားမသိနိုင်တဲ့ပုဂ္ဂိုလ်ကငါဓမ္မနိပါဒနာရှုပါမလို့တော့ပြောလို့မရဘူးဘဂိရိတာများတယ်ဆိုတာကိုယ့်ကိုယ်ကိုမသိနိုင်သေးတဲ့အတွက်ငါကဝေဒနာကိုရွှေ့ရှုပါမယ်လို့ပြောလို့လည်းမရပါဘူးစိတ်ဓာတ်နိပါဒနာကိုရွှေ့ရှုပါမယ်လို့ပြောလို့လည်းမရပါဘူးကာယနိပါဒနာကိုရွှေ့ရှုပါမယ်လို့ပြောလို့လည်းမရပါဘူးဒါတွေကအမတ္တအတိယခက်တဲ့အရာတွေပါနော်ဖျားရှင်ကရောမြတ်ကြီးမှတပါဘယ်ပုဂ္ဂိုလ်မှအတိအကျမသိနိုင်ဘူးဒါကြောင့်မလို့ကမ္မထာနဲ့ဇေယျကန့်ညီအောင်ပေးဖို့ဆိုတာဖျားရှင်မှတပါဘယ်ပုဂ္ဂိုလ်မှမပေးနိုင်ပါဘူးအရှင်သာရိပုတ္တရာပရိမြတ်ကြီးတော်မှကန့်ညီအောင်မပေးနိုင်ပါဘူးအဲဒီလိုမပေးနိုင်လို့ပဲသွန်နာကာရပုတ္တရာလို့ခေါ်တဲ့ရွှေပရိသေရဲ့သားကလေးကိုအရှင်သာရိပုတ္တရာပရိမြတ်ကြီးကမ္မထမ်းပေးတာမှားသွားခဲ့ပူပါတယ်မှားသွားခဲ့ပူတဲ့အတွက်မြတ်စွာဘုရားစီရောက်တော့မှမြတ်စွာဘုရားကပြင်ပေးလို့အဲ့ဒီနေ့မှပဲတရားရသွားပူပါတယ်နော်အဲ့ဒါကြောင့်မလို့ဇေနကမ္မထာအထက်ကရာဆရာကတော့တွဲတော့တွဲပေးထားတာပဲဒါပေမဲ့လည်းပဲလက်တွေ့ကြတော့ရွေးရတာအမတန်ခက်ပါတယ်။ဒါပြည့်ဘယ်လိုလုပ်မလဲ။ဘိုင်းတော်ပရိသတ်တွေကလည်းပဲအခုကိရိတာကိုပယ်သရတော့မယ်။ကိရိတာတတ်ဖို့အတွက်တရားရှုရတော့မယ်။ဟုတ်တယ်မလား။တရားရှုတော့လည်းပဲဒီသတိပ္ပဏီနဲ့ရှုရတော့မယ်။ဘယ်သတိပ္ပဏီနဲ့ရှုမလဲ။ကိုယ်မှာဘယ်ကိရိတာများမှမှမသိတာဘယ်သတိပ္ပဏ္ဏနဲ့ရှုသလားဘုန်းကြီးတို့ကဘယ်လိုလုပ်ပြောမလဲမဟုတ်ဘူးလားဘုန်းကြီးတို့ပရိသတ်တွေကကိုယ့်ကိုယ်ကို
ဘယ်တရိပ္ပရာနေရှိမလို့ရွေးချယ်နိုင်တဲ့စွမ်းရည်ရှိမရှိဘာဖြစ်လို့တော့ဟမ်မသိလို့ဘယ်နဲ့ညာလေးရပါတော့ညာလေးတဲ့ဆိုရင်ကာယနိဗ္ဗာန်ကိုရှုဒီလိုပြောမှာပေါ့ဟုတ်လားညာထက်တဲ့ဆိုရင်ဓမ္မနိဗ္ဗာန်ကိုရှုဒီလိုပြောမှာပေါ့အခုကညာလေးသလားညာထက်သလားဆိုတာကို ဒီကိုမသိဘူးအဲ့လိုမသိတော့ကိုအရွေးရခက်နေတာပေါ့အဲ့ဒါနဲ့ပတ်သက်လို့စာထဲမှာတော့ဘယ်လိုဆိုထားတယ်ဆိုတော့ယထာပကတံဝိပဿနာဘိနိဝေဒောတဲ့ထင်ရှားတာရှိဘူးတဲ့ဒါကတော့စာထဲပါတဲ့စကားနဲ့ခြုံပြောလိုက်တာပေါ့နော်ရုပ်ထင်ရှားရင်ရုပ်ရှုဝေဒနာထင်ရှားရင်ဝေဒနာရှုစိတ်ထင်ရှားရင်စိတ်ရှုဟုတ်တယ်မလားဒီတော့ထင်ရှားတာရှုဆိုတော့ကဲဘုန်းကြီးတို့ပရိသတ်တွေယုံလဲထင်ရှားနေတာပ
thabo thi cha re ti de so yin sai thabo thi cha re no thi cha re dhamma thabo cha ra bla lo thi cha mle dhamma thabo thi cha re lo bla lo ti ma ti nai dhamma sara thi cha ra thabawa la thabawa sara ka yau le mo bu vedana le mo bu sai le mo bu thabawa le thabawa le thabawa le ari thabawa le ko tan da ma no po ni da ka ra a long thabawa re ji be yau le thabawa be sai le thabawa be vedana le thabawa be po ni da ka ra a long thabawa re ji be da ka ra mo lo bu da ba me bhoin no parita de ka sa shu ka za ma da li ka thabawa le da li ka thabawa le ba be lo ari lo a myin ka le ne myin pi do shu nai de so be me na ra thabo jin de thabo kai de thabo so ra ko do sai the ma a lo lo ma ti bu ra ti ti ni da be no na ra thabo jin de thabo kai de thabo le ti ni de the sha ni de so yin dhamma lo byo bi me lo le be dhamma ka the sha ra la na ra thabo le ka the sha ra dhamma ka the sha ra la phop pyan de thabo ka the sha ra la phop pyan de thabo the sha lo the sha ra ko shu so yin ဓမ္မနိဗ္ဗာန်တော့ဖြစ်မှာမဟုတ်ဘူး။ဘာပဲဖြစ်မှာ။ခန္ဓာနိဗ္ဗာန်ပဲဖြစ်မှာပဲ။သိတဲ့သဘောလေးထင်ရှားလို့ရှုမယ်ဆိုရင်ဓမ္မတော့ဓမ္မပဲ။ဒါပေမဲ့လို့လည်းပဲဓမ္မနိဗ္ဗာန်တော့ဖြစ်မှာမဟုတ်ဘူး။ဘာပဲဖြစ်မှာလဲ။စိတ်တဏိဗ္ဗာန်ပဲဖြစ်မှာပဲ။ခံစားတဲ့သဘောလေးထင်ရှားရင်လည်းဝေဒနာနိဗ္ဗာန်ပဲဖြစ်မှာပဲ။နော်။ဒါတော့မှပဲရှုကစားပုံကိုယ်ရဲ့အနေနဲ့အဲ့ဒီဓမ္မသဘောတရားကလေးကိုတန်းပြီးတော့မြင်ရင်တော်လှပြီ။မြတ်စွာဘုရားတော့ပုဂ္ဂိုလ်တတ္တဝငါဒုပေါင်းကခြေလက်ဓာရီနဲ့တွဲပြီးတော့မြင်နေသေးတာပဲ။နော်။နာရင်လည်းငါနာတယ်ငါနာတယ်ငါနာတယ်ငါကျင်တယ်ငါကြိုက်တယ်ငါပူတယ်ငါအေးတယ်ဒီတန်းငါမခံနိုင်ဘူးငါအနာပြောက်ခြင်းနဲ့ဓာရီကိုကတခြားလားဒိဋ္ဌိဒိဋ္ဌိတွေဖြစ်နေတာနော်။အမြင်မှန်လားအမြင်မှားလားဓမ္မကိုတန်တန်လေးမြင်နေတာလားဒိဋ္ဌိနဲ့ရောမြင်နေတာဒါဆိုရင်မဟုတ်သေးဘူးဒါဆိုရင်တော့ဓမ္မမဖြစ်သေးဘူးဟုတ်တယ်မလားတကြတကြပုဂ္ဂိုလ်ကြီးကြတော့လေဟာဒါကနာပြန်ပြီဟာကျင်ပြန်ပြီဟာကြိုက်ပြန်ပြီဟာပူပြန်ပြီဟာတို့ကြအေးပြန်ပြီတို့ကြနာလိုက်တို့ကြကျင်လိုက်တို့ကြကြိုက်လိုက်တို့ကြပုတ်လိုက်တို့ကြအေးလိုက်တို့ကြရော့သွားလိုက်တို့ကြတိုးလာလိုက်ဆိုတော့နော်ဓမ္မဆိုတာဒီလိုမင်းမမဖြစ်ဘူးဓမ္မဆိုတာတခုတည်းပဲတဘာဝလေးတခုတည်းပဲဘာသာဘာဝလဲဖောက်ပြန်တဲ့သဘာဝလေးတခုတည်းပဲအနိစ္စဒုက္ခအနတ္တဆိုတဲ့သဘာဝလေးတခုတည်းပဲအခုဘုန်းကြီးတို့ပရိသတ်တွေကတစ်မျိုးတည်းမြင်နေတာလားမျိုးမျိုးမြင်နေတာတကြနာတယ်လို့မြင်လိုက်တကြကျင်တယ်လို့မြင်လိုက်တကြကြိုက်တယ်လို့မြင်လိုက်တကြပူတယ်လို့မြင်လိုက်တကြအေးတယ်လို့မြင်လိုက်တကြရှုလို့ကောင်းတယ်လို့မြင်လိုက်ဟာတကြရှုလို့မကောင်းဘူးဟာတကြပြင်းတယ်ဟာတကြငိုက်တယ်တကြအေးချင်တယ်ဟာတကြထိုင်မဲ့နေတကြတွေ့ဝေးတယ်ဟာတကြကျတော့ရှုလို့ကောင်းမြန်ပြီတမာရီလေးတည်လာပြန်ပြီတခဏအတွင်းမှာကိုပဲစိတ်တွေကအမျိုးမျိုးဖြစ်နေတာဟုတ်တယ်မလားအာယုံတွေကလည်းအမျိုးမျိုးဖြစ်နေတာအဲ့ဒီလိုအမျိုးမျိုးဖြစ်နေတဲ့အတွက်ရုပ်သဘောလေးကိုမြင်ရင်ဒါရုပ်ကိုရှုတယ်ခေါ်တာပဲဖောက်ပြန်တဲ့သဘောလေးကိုရှုရင်ရုပ်ကိုရှုတယ်ခေါ်တာပဲခံစားတဲ့သဘောလေးကိုရှုရင်ဝေဒနာရှုတယ်ခေါ်တာပဲသိတဲ့သဘောလေးကိုရှုရင်စိတ်ကိုရှုတယ်ခေါ်တာပဲဓမ္မစီကိုတော်တော်နဲ့မရောက်နိုင်ဘူးဟုတ်တယ်မလားဓမ္မစီရောက်ဖို့ဆိုတာကဓမ္မဆိုတာက
ဖောက်ပြန်တဲ့သဘောလည်းမရှိဘူးသိတဲ့သဘောလည်းမရှိဘူးခံစားတဲ့သဘောလည်းမရှိဘူးအားလုံးဒီအနေအဆတောက်ကအနတ္တသဘောတရားလေးတက်တက်ကလေးတက်တက်ကလေးတက်တက်ကလေးအားလုံးကတူနေတဲ့သဘာဝလေးမဟုတ်လားတို့ကြနာတယ်တို့ကြမနာဘူးတို့ကြကျင်းတယ်တို့ကြကြိုက်တယ်တို့ကြကောင်းတယ်တို့ကြမကောင်းဘူးအဲဒီလိုမျိုးမျိုးသိနေပါတယ်ဆိုကြဲကိုကတူတဲ့အမြင်လားမတူတဲ့အမြင်လားမတူတဲ့အမြင်ဖြစ်နေတာเนาะမတူတဲ့အမြင်ဆိုရင်တော့ဒါဓမ္မနုပဒနာလို့ပြောလို့မရဘူးဓမ္မနုပဒနာဆိုတာအမြင်လေးတူနေရသဘောဆိုတဲ့သဘောလေးတွေတူနေရเนาะသဘာဝလေးတွေတူနေရတူနေမှဓမ္မနုပဒနာကောင်းစီတဲ့ကိုဝင်တာမတူသေးဘူးဆိုရင်ဝေဒနာသို့မဟုတ်စိတ်သို့မဟုတ်ယုတ်ကောင်းစီကွဲသွားပြီเนาะ ယုတ်တော်ဝေဒနာတို့စိတ်တို့သရာခေါင်းစီကွဲသွားတာနာမည်ကွဲသွားတာဓမ္မသရာကနာမည်တူနေတာဒါပြောတာအဲ့ဒါရှုကသမ္မာနာမည်တပုံးစံနဲ့သဘောတကူတယ်အဲ့ဒီလိုမြင်တာလားအမျိုးမျိုးမြင်တာလားအမျိုးမျိုးမြင်တာဆိုရင်တော့ဓမ္မနိဗ္ဗာန်တရားမဟုတ်သေးဘူးပေါ့ဒီလိုလည်းရှိသေးတာကိုဒီလိုဆိုရင်ဘာနိဗ္ဗာန်တရားကိုရှုမလဲ ယုတ်ရှုမလားဝေဒနာရှုမလားစိတ်ရှုမလားဆိုပြန်တော့လည်းပဲကိုယ့်ရဲ့ဒလိစရအစ္စတယဓာတ်ကကိုယ်ကိုယ်နဲ့ဘာမှမသိတဲ့အတွက်ဘာရှုမှမသိဘူးအားလုံးကိုခြုံငုံပြီးတော့ဓမ္မအနေနဲ့ရှုမယ်ဆိုပြန်တော့လည်းပဲကိုယ်ကဓမ္မကိုမြင်သေးတာမဟုတ်ဘူးမမြင်နိုင်သေးဘူးဒါပြပြလို့လို့ရှုအေးလေပေါ်တာကခုနာ ယောသဘောလဲပေါ်ခြင်းပေါ်မယ်ဝေဒနာသဘောလဲပေါ်ခြင်းပေါ်မယ်လीเนาะဒီတော့ခုနပြောခဲ့တဲ့စကားကဘာပြောတာလဲထင်ရှားတာကိုရှုထင်ရှားတာကိုရှုယောသဘောထင်ရှားရင်ယောသဘောကိုရှုဝေဒနာသဘောထင်ရှားရင်ဝေဒနာသဘောကိုရှုစိတ်သဘောထင်ရှားရင်စိတ်သဘောကိုရှုထင်ရှားတာကိုရှုဟုတ်ပြီထင်ရှားတာကိုရှုဆိုတော့တစ်ခါတစ်ခါလည်းပဲထင်တော့ထင်ရှားတယ်မရှုနိုင်တဲ့သဘောမျိုးလဲပါသေးတယ် နာတော့နာတယ်နာတာတော့ထင်ရှားတယ်ဒါပေမဲ့သိနာလုံးတဲ့အခါကျတော့မရှုနိုင်ဘူးဟုတ်တယ်မဟုတ်လားမရှုနိုင်ဘူးခံစားတဲ့သဘောလေးတော့ထင်ရှားတယ်ဒါပေမဲ့လည်းအဲ့ဒီခံစားတဲ့သဘောလေးကိုရှုရင်းရှုရင်းနဲ့နောက်ကတဏှာကလိုက်လာတဲ့အခါကျတော့နိုင်အောင်မရှုနိုင်ဘူးဒီလိုလဲရှိသေးတာကောနော်အဲ့ဒီလိုဆိုတော့ဘယ်လိုရှုမလဲမဟုတ်ဆရာတော်ဘုရားကြီးပြောတဲ့စကားလေးကိုပဲဖွင့်ကြည့်တို့ဒီနေရာမှ
Paramasam kaya virana se name tapiro shune shute shuni yade asema. Name tapiro shuni yade asema. Kaya nibadana virana nibadana sita nibadana the myoko shu. Babula arito myoko shu. Shure kapalo shu mle poya shu tishara shu. Tabime tishara ne shu lumiyabu. Asema pija ma pira. Ma pija mbalo lomale. Shuji, shuji lo, tamari akangong line, se shishin line, shulu yadala, yare so yin, se shu, mayabula, mayaye, mashune, tagara shizome. Mabula, shulu yaye, shu mayaye, mashune, tabeli, no, nara lego shu, shu yaye, shu mayaye, mashune, wudanago shu, shu yaye, shu mayaye, mashune. Say go shu, shulu ya yin shu, shulu mi ya yin, ma shu ne, shura. Piyang le biro shu ba, shura di pe po. Ma bu na, te gu re swa shu ha ma la, piyang biro shu ha. Hobi no, piyang biro shu, hobi, di ro, yo shu le, varana shu le, se shu le, piyang shu. Are lo piyang shu le, khan jaro le be, no. Kota po na ku, piyang jane piyang, ni lu go, Yabha malam ini, di luar lama ya. Kau tu mana kau shop yang di luar lama ya? Ha, di ni ngaji kau sure. Ha, nampak di cincara ngaji orang nari piang sure me. Nampak di cincara segu piang sure me. Di luar piang je nai shop piang di luar lama ya. Abu lah. Piang je nai shop piang di luar lama ya. Babi luar sura. Aku piang kain naga. Kau tu mana kau piang je nai piang bo udah kau bela mau bu. Dia syukur dia aku syuluh asem bielu
นอชุกันเตียกูเปียงชุกไคนะดิโลซอยินเดกะบลูเปียวมะเลชุโลอะเซนเปียนยินเสร็จชุดาเบ้บ่เนาะมะเปียงเลยชุโลอะเซนเปียนยินลงมาไม่เปียงเลยดาเลกูเป็จเสร็จชุเสร็จชุชุยินชุยินเนี่ยเนี่ยนี่ตะละเลยชุโลอะเซนเปียนบูซอยินเนาะเปียงจีดาเลเมเปียงจีดาเลเมเปียงจีดาเลเมเปียงจีเนาะ ပြောင်းကြည့်လို့မှပြောင်းစရာကလည်းကုံသွားပြီအစင်ကလည်းမပြေသေးဘူးဆိုရင်တော့တဏှာမှာတော့ချုပ်ရွေ့ချက်ရှိနေပြီကိုကိုကတော့ဘောပေါရမှာပဲကိုကိုကတော့ဘောပေါဖို့ပြောတာပါနော်ရှုကြည့်တယ်ပြောင်းရှုကြည့်တယ်ရုပ်ရှုတယ်အစင်မပြေဘူးဝေဒနာပြောင်းရှုဝေဒနာအစင်မပြေဘူးစိတ်ကိုပြောင်းရှုဟာတို့ကြရုပ်ပြောင်းရှုဝေဒနာပြောင်းရှုစိတ်ပြောင်းရှု ဘာရှုရှုရှုလို့ကိုဘယ်စင်မပြေဘူးဆိုရင်ပြောင်းစရာကမရှိတော့ဘူးဟုတ်တယ်မလားပြောင်းစရာကမရှိတော့ဘူးဓမ္မနိပါဒနာရှိဖို့ဆိုတာလည်းဉာဏ်ကမထက်သေးဘူးရှုလို့မရသေးဘူးဒီတော့ဘာလို့မလဲနော်ဘာလို့မလဲဆိုတော့တခုခုတော့မှားနေပြီကိုကိုကတော့ဘောဘောကမှာပေါ့မှားနေတာကဘာတော့အခြေခံမှားနေတာလားဓမ္မမဟုတ်ရင်ရှုဖို့ရှုနေမှားနေတာလား ဓမ္မမောရင်တမာတိအားနဲ့နေတာလားပြတ်သုံးတာမဟုတ်ဘူးလားအခြေခံအားနဲ့တယ်ဆိုတာကအခြေခံကဘယ်အခြေခံနဲ့ရှုရမှာလဲငါမဟုတ်ဘူးငါဥစ္စာမဟုတ်ဘူးငါနဲ့မဆိုင်ဘူးဟုတ်တယ်မို့လားဒီအခြေခံနဲ့ရှုရမှာငါမဟုတ်ဘူးဆိုတဲ့အခြေခံနဲ့ရှုရမှာပုဂ္ဂိုလ်တ္တဝါငါဆိုတဲ့အခြေခံနဲ့သွားရှုရင်တော့သွားပြီမှားသွားပြီနော်ဒီတော့ဘယ်လိုအခြေခံနဲ့ရှုရမှာလဲ ငါမဟုတ်ဘူးငါဥစ္စာမဟုတ်ဘူးငါနဲ့မဆိုင်ဘူးပုဂ္ဂိုလ်တ္တဝါဆိုတဲ့အမြင်ကိုဖယ်ပြီးတော့ဒိဋ္ဌိအမြင်ကိုဖယ်ပြီးတော့ဒိဋ္ဌိကိုဖြုတ်ပြီးတော့ရှုအခြေခံတစ်ချက်အဲ့ဒါမဟုတ်လားရှုဖို့ရှုနေနေနေလည်းပဲဘုန်းကြီးတို့ပရိသတ်တွေနော်ရှုဖို့ရှုနေနေနေလည်းဆိုလို့ရှိရင်ပညာရှုရမယ်ရှိတာရှိတယ်ပရမတ်ရှုတာရှိတယ်ပညာဆိုတာကတမထပဲဖြစ်မှာ ဝိပဿနာမဖြစ်ဘူးပရမတ်ကတမထလည်းဖြစ်မယ်ဝိပဿနာလည်းဖြစ်မယ်ဟုတ်တယ်မဟုတ်လားဒီတော့ပရမတ်ကိုမရှုမိဘဲနဲ့ပညာသွားရှုမိနေတယ်ဆိုရင်တမာတိပဲဖြစ်မယ်ဝိပဿနာတော့မဖြစ်နိုင်ဘူးဒါကိုယ့်ရဲ့ခြုံရင်းချက်ပေါ့เนาะဒီတော့ငါဟာပရမတ်ကိုရှုနေတာမှဟုတ်ရလားပညာကိုများရှုနေမိသလားပြန်သုံးသပ်เนาะပြန်သုံးသပ်ရမှာ တခုခုတော့မှားနေပြီမှားနေတာလေးကိုကိုယ်ကလည်းကိုပြန်သုံးသပ်အပြစ်ရှာเนาะငါရှုတဲ့တည်းမှာပညာတွေများပါနေသလားပရမတ်မှာဟုတ်ပါရဲ့လားပြန်သုံးသပ်နောက်တစ်ခါတမာရီကိုအားနေသလားအားကောင်းသလားပြန်သုံးသပ်တမာရီအားနေရင်လဲရှုလို့မရဘူးတမာရီအားကောင်းမှရှုလို့ရမယ်တမာရီကဘလောက်အားကောင်းရမလဲဆိုရင်ကိုရှုမဲ့အာယုံကလေးကိုတန်တန်မတ်မတ်စိုက်ကနေစိုက်ကနေစိုက်ကနေကြနိုင်တဲ့တမာရီမျိုး ဖြစ်ရမယ်မဟုတ်ဘူးလားအဲ့ဒီလိုတမာရီမျိုးမဟုတ်သေးဘူးဆိုရင်ဘာလို့မလဲတမာရီပြန်ထူထောင်လိုက်ပါဦးဝင်လေထွက်လေလေးပြန်ကြည့်ပြီးတော့တမာရီထူထောင်လိုက်ပါဦးဒီလိုခြုံရင်းချက်ကလေးပြန်ရှာအမှားရင်လေးကိုပြန်သုံးသပ်ပြီးတော့ရှုအဲ့ဒီလိုရှုတဲ့အခါကျတော့တခုခုတော့တဲ့သွားမှာပဲတဲ့သွားရင်တဲ့တဲ့အနုပဒနာကိုဆက်ရှုခြုံရင်းရှုရင်းနဲ့ဘာဖြစ်လာမလဲကိရိတာလေးတွေကတဖြည်းဖြည်းန
ဟုတ်ဘူးလားတဖြည်းဖြည်းနဲ့ရှူရင်ရှူရင်ရှူရင်နဲ့ညာလေးကထက်လာတယ်ထက်လာတယ်နော်အဲ့ဒီလိုထက်လာတဲ့အခါကျတော့ကိလေသာလေးကလည်းပါလာတယ်ကိလေသာလည်းပါတယ်ညာလည်းထက်တယ်အဲ့ဒီအချိန်ကျတော့ရုပ်ကိုရှုရှုဝေဒနာကိုရှုရှုစိတ်ကိုရှုရှုရုပ်လုံးမမြင်တော့ဘူးရုပ်ရှုပေမဲ့ရုပ်လုံးမမြင်တော့ဘူးဝေဒနာရှုပေမဲ့ဝေဒနာလုံးမမြင်တော့ဘူးစိတ်လုံးရှုပေမဲ့စိတ်လုံးမမြင်တော့ဘူးညာကဘာကမှမမြင်တော့လဲဖြစ်ပျက်ဒုက္ခသစ္စာတူသွားပြီဟုတ်တယ်မလားနာရတဲ့သဘောလေးကလည်းဖြစ်ပျက်ဒုက္ခသစ္စာမနာတဲ့သဘောကလည်းဖြစ်ပျက်ဒုက္ခသစ္စာကောင်းတဲ့သဘောလေးကလည်းဖြစ်ပျက်ဒုက္ခသစ္စာမကောင်းတဲ့သဘောကလည်းဖြစ်ပျက်ဒုက္ခသစ္စာမြင်စိတ်ကလည်းဖြစ်ပျက်ဒုက္ခသစ္စာကြားစိတ်ကလည်းဖြစ်ပျက်ဒုက္ခသစ္စာနာစိတ်စားစိတ်ဒုတိစိတ်ယန္တာကောင်းစိတ်ဘက်စိတ်ပဲပေါ်ပေါ်ဖြစ်ပျက်ဒုက္ခသစ္စာသိတယ်ဆိုတဲ့အသိစိတ်စိတ်မရောက်တော့ဘူးနာရဲကျင်တဲ့စီစိတ်မရောက်တော့ဘူးခံစားရတဲ့စီစိတ်မရောက်တော့ဘူးစိတ်ကဘယ်ပေါ်မှာပဲအာယုံပြုတ်နေတယ်လဲဆိုတော့
ဖြစ်ပြက်ဒုက္ခသစ္စာဒီတခုလည်းပဲသိတော့တယ်တူသွားပြီညာနဲ့ထက်သွားပြီအမြင်နဲ့တူသွားပြီအမြင်တူတဲ့အတွက်အဲ့ဒါဓမ္မဖြစ်သွားပြီအဲ့ဒီကြတော့ကိုယ်ကဓမ္မနိပါဒနာတထုံးတလဲရှုရမှာမဟုတ်ပေမဲ့အလိုလိုဓမ္မနိပါဒနာရှုမရတာဖြစ်သွားပြီအဲ့ဒါမို့လားဒါတွေကကိုယ့်ဘာသာကိုလုံးယူရမှာလားအလိုလိုဖြစ်သွားတဲ့ကိစ္စတွေအဓိကကတော့ခုနအခြေခံ၃ချက်ပဲနံပါတ်၁เนาะဘာလဲငါမောဘုံငါဥစ္စာမောဘုံငါနဲ့မဆိုင်မှုတဲ့အမြင်နဲ့ရှုနံပါတ်၂ပညာမရှုနဲ့ပရမတ်ကိုရှုနံပါတ်၃လုံလောက်တဲ့တမာရီဖြစ်ပါစေဒီ၃ချက်ကရေးကြည့်ပါတယ်အဲ့ဒီ၃ချက်နဲ့ရှုရင်နဲ့ဘုန်းကြီးတို့ပြည်သက်တယ်မလုံးမသွေညာထက်လာပါလိမ့်မယ်ညာထက်မှညာရင့်မယ်ညာရင့်မှမညာဘုညာအဆင့်အထိရပါလိမ့်မယ်မညာဘုညာရမှနိဗ္ဗာန်ချမ်းသာမျက်မှောက်ပြုတ်နိုင်ပါလိမ့်မယ်လို့သဘောပေါက်ပြီးတော့ကဲအားလုံးဒါတို့ခေါ်လိုက်ကြ